အားလုံးပဲမင်္ဂလာပါ CR Media ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီတစ်ခါတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့မြန်မာပြည်ရဲ့ဒေါ်လာရေးအခြေအနေဟာရေးချိန်ဟာအမြင့်ဆုံးအခြေအနေကိုရောက်ရှိသွားတဲ့အကြောင်းလေးကိုကျွန်တော်ပြန်လည်ပြီးတော့မျှဝေသွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပရိသတ်များခင်ဗျာစီစဉ်လေးမစခင် channel လေးကို subscribe လေးနဲ့ခေါင်းလောင်းလေးနှိပ်ပြီးသွားဖို့ဖိတ်ခေါ်ချင်ပါတယ်မြန်မာပြည်ရဲ့ဒေါ်လာရေးအခြေအနေဟာရေးချိန်ဟာအမြင့်ဆုံးအချိန်မှာရောက်ရှိနေပြီဆိုတဲ့အကြောင်းကိုဦးမျိုးထိုက်တန်တဲ့ကနေပြီးတော့တင်ဆက်ပြီးတော့ဖြစ်ပါတယ်မြန်မာပြည်မှာ Federal ရေး Democracy ရေးလူ့ခွင့်ရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောမြန်မာပြည်သူပြည်သားပေါင်းတို့ခင်ဗျာကျွန်တော်မျိုးထိုက်တန်သိမ်းပါကျွန်တော်ပထမဆုံးဒီနေ့ပြည်သူတွေကိုသတင်းစကားပါလို့တာကကျွန်တော်တို့အခုဒေါ်လာရေးဟာအမြင့်ဆုံးရည်ချိန်ကိုရောက်လာပါပြီဒေါ်လာရေးရဲ့လိုအပ်ချက်အခြေအနေထားရကျွန်တော်တို့ဟာလှုပ်သက်လှုပ်ထိုက်တာကိုလုပ်နေပါတယ်ဒါကြောင့်မလို့ရှေ့ပိုင်းတွေမှာပြီးခဲ့တဲ့ရက်ပိုင်းတွေမှာကျွန်တော်ကိုလာပြီးအများကြီးတော့ပြောကြတယ်သူတို့လိုအပ်တဲ့အရာတွေပေါ့ပြီးတွဲမှာလုပ်လို့ရတဲ့အရာဆိုတော့ဒါနဲ့ပတ်သက်ပြီးတော့တကယ်ကိုစိတ်ဓာတ်ရှိပြီးတော့တကယ်ကိုလှုပ်ရှင်တဲ့လူတွေကျွန်တော်ရဲ့ page ကိုဆက်သွယ်ပါကျွန်တော်အဲ့ဒီကယုံကြည်စိတ်ချရတဲ့လူတွေကိုရွေးပြီးတော့ကျွန်တော်ပြန်လဲဆက်သွယ်ပါမယ်ပြန်လဲဆက်သွယ်တဲ့အခါမှာကျွန်တော်ရဲ့တခြားအကောင့်တစ်ခုကိုကျွန်တော်ပေးပါမယ်ကျွန်တော်အဲ့ဒီကနေပြန်လဲပြီးတော့ဆက်သွယ်ပါမယ်ဆိုတော့အခုလက်ရှိအနေထားရဆိုရင်ကျွန်တော်တို့ပြည်သူတွေနိုင်ငံတကာအနေထားရဆိုရင်တော့ဒီအမေရိကန်နဲ့သူ့ရဲ့မဟာမိတ်တွေကစေးလေးချမှုတွေရှိတယ်ဒါကလည်းတိုက်ဆိုင်မှုတော့မဟုတ်ဘူးအဲ့ဒါတော့သိကြတယ်ကျွန်တော်တို့မြမပင်လယ်နဲ့နီးနီးလေးမှာသူတို့စေးလေးချက်တယ်သို့တော့ကုလသမဂ္ဂလုံခြုံရေးကောင်စီမှာကတော့တရုတ်နဲ့ရုရှားကကလန်တိုက်တယ်အထူးသဖြင့်တရုတ်ကသူ့ရဲ့အကျိုးစီးပွားတွေအတွက်သူ့အကျိုးစီးပွားတစ်ခုတည်းကြည့်ပြီးတော့အချက်၃ချက်ကိုသူကပြောထားတယ်ဆိုတော့အယက်သားသိဆုံးမှုတွေနဲ့နော်ပထမဆုံးချက်ကသွေးထွက်တန်ယုံမှုတွေရှောင်ပြီးအချိန်တွေထိမ့်မနိုင်သိမ်းမရဖြစ်အောင်လုပ်ပါဆိုပြီးပြောတယ်ဒါကမင်းအောင်လိုင်းကိုသူပြောတယ်လို့ကျွန်တော်တို့ယူဆလို့ရတယ်မင်းအောင်လိုင်းကတော့သူ့စကားလဲနားထောင်မှာမဟုတ်ဘူးသူ့အာဏာတည်မြဲရေးအတွက်သူလှုပ်ချင်တာလုပ်မှာပဲနံပါတ်1ချက်ဒီနေ့ဆိုရင်ကလေးဘက်မှာကျွန်တော်တို့3ယောက်ကြာသွားတယ်ဆိုပြီးကျွန်တော်တို့ဝမ်းနေဆိုတာကြားသိရတယ်တခါမြန်မာနိုင်ငံရဲ့အချုပ်ချာအာဏာကိုထိပါစေမဲ့လုံခြုံရေးကောင်စီရဲ့ဝင်ရောက်ဆွတ်ဖက်မှုတွေကိုရှောင်ရမယ်ဆိုပြီးတရုတ်ကပြောတယ်ဘာကြောင့်ပြောတယ်လဲဆိုတော့အမေရိကန်ပါဝင်မဟာမိတ်တွေကကျွန်တော်တို့မြန်မာပြည်သူတွေကိုကူညီမရမယ်ကယ်ဆယ်မရမယ်ဆိုပြီးပြောနေတဲ့အတွက်တရုတ်ကတကယ်လက်တွေ့လှုပ်လာမှာဆိုလို့ကြိုဟန့်ခြင်းဖြစ်တယ်အဲ့ဒီအစားသူကအာဆီယံကိုသူလွှဲချတယ်ဆိုတော့ဒီနေရာမှာမြန်မာအချုပ်ချာအာဏာကိုထိပါစေမယ့်အရာဆိုတဲ့နေရာမှာမြန်မာပြည်ရဲ့အချုပ်ချာအာဏာဟာခွေးဆွဲခံရပြီးဖြစ်တယ်ဒါကြောင့်မလို့တရုတ်ဒီမြန်မာပြည်သူတွေရဲ့မျက်နှာကိုလုံးဝမထောက်ထားဘဲနဲ့သူ့အကျိုးစီးပွားတည်တံ့အတွက်လုပ်တယ်ဆိုတာကိုသိတာထင်ရှားတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီလုံခြုံရေးကောင်စီရဲ့ဝင်ရောက်ပြီးတော့ကျွန်တော်တို့ကိုကူညီမဲ့ဟာဒီလက်တွေ့ပဲပြည်သူတွေအတွက်အကာအကွယ်လုပ်နေတယ်ကျွန်တော်တို့တိုင်းကဒေသတွေမှာဆိုရင်စစ်ခွေးအုပ်စုကလေကြောင်းနဲ့တိုက်ခိုက်တဲ့အတွက်ပြည်သူတွေထောင်နဲ့တောင်းနဲ့ချီပြီးတော့ထွက်ပြေးပင်းရှောင်နေရတဲ့ဒုက္ခတွေရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ R2P လိုတွေဒါကြောင့်မလို့ကျွန်တော်တို့ဆက်လက်ပြီး R2P အတွက်ဆက်လက်ပြီးလှုပ်ဆောင်စရာရှိတာတော့လောက်ရမှာပဲဖြစ်တယ်ဆိုတော့နောက်နံပါတ်3ချက်တရုတ်ကဘာပြောတယ်လဲဆိုတော့လူဘာဝဆိုပဲမြန်မာပြည်ရဲ့ပြည်တွင်းဖြစ်တဲ့အတွက်ပြဿနာကိုပြင်ပကမီးလောင်ရာလေပစ်လုပ်တဲ့ဟာကြီးမလုပ်ကြပါနဲ့ဆိုပြီးပြောတယ်ဆိုတော့အဲ့ဒီနေရာမှာသူဆိုလိုချင်တာကတော့အမေရိကန်တို့ဘာလို့ဆိုလိုချင်တာတိုးတော့နာမည်လဲထုတ်မပြောရတဲ့အခါကျတော့ပုံရှိုးကွက်ရှုံးနဲ့လက်သီးပုံပြတဲ့သဘောဖြစ်တယ်ဆိုတော့တရုတ်ဒီကျွန်တော်တို့မြန်မာပြည်သူတွေပေါ်မှာတော်တော်လေးကိုသစ္စာဖောက်တယ်
ဒါသည်သူတို့ပြောသလိုပြည်တွင်းမဟုတ်ပါဘူးကျွန်တော်တို့လက်နက်မဲ့ပြည်သူတွေကလက်နက်ရှိတဲ့စစ်အုပ်စုအကြမ်းဖက်သမားရဲ့အနိုင်ကျင့်တပ်ဖြတ်မှုတွေကိုတစ်ဖက်သက်ခံရတာဖြစ်ပါတယ်ဒါကြောင့်လို့ဒါသည် domestic affair မဟုတ်ပါဘူး humanitarian crisis ဖြစ်ပါတယ် human rights crisis ဖြစ်ပါတယ်လူ့အခွင့်အရေးချိုးဖောက်မှုတွေခံစားနေရတဲ့ crisis ဖြစ်ပါတယ် crimes against humanity ဖြစ်ပါတယ်ဒါကြောင့်မလို့ဒီတရုတ်ကကျွန်တော်တို့ပြည်တွင်းရေးဆိုပြီးတော့ပြောပုံလေဟိုဘက်သူတို့ရဲ့မြန်မာပြည်နယ်စပ်မှာကြတော့ကျွန်တော်တို့သူတို့စစ်တပ်တွေချထားပြီးတော့လာရောက်ပြီးတော့ချိန်ချောက်ပါတယ်မင်းအောင်လှိုင်တတိရှိတော့ဒါသူပြန်ပြီးတော့လုပ်ရရမှာပေါ့တိုးတော်လည်းဒီကောင်လေးဒီတနက်ကိုအားကိုးပြီးတော့ကပြည်သူကိုတတ်ရဲပြီးတော့တကယ်ကြရင်တော့တတိရှိတဲ့ကောင်တွေတော့မဟုတ်ဘူးပြီးတော့ကျွန်တော်တို့ရုရှားကလည်းဗာပြောလေမြန်မာစစ်အုပ်စုကိုဓာတ်ခတ်အရေးယူမှုတွေလုပ်လို့ရှိရင်ပြည်တွင်းစစ်ဖြစ်လာမယ်ပြည်တွင်းစစ်ကဖြစ်နေတာကြာပြီးတိကျပို့ပြီးတော့အရှိန်အောင်မြင့်စွာနဲ့မဲအောင်လိုက်စစ်ခွေးတွေကကျွန်တော်တို့ပြည်သူတွေကိုတတ်နေတာဖြစ်တယ်ဆိုတော့တရုတ်နဲ့ရုရှားကသူတို့ရဲ့နိုင်ငံတကာစစ်မျက်နှာကနိုင်ငံတကာသူတို့ရဲ့အကျိုးစီးပွားတွေအတွက်ကျွန်တော်တို့မြန်မာပြည်သူတွေရဲ့အသက်ကိုစတေးပြီးကစားနေတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေလုပ်လို့ရတဲ့အလုပ်ကိုကျွန်တော်တို့ဆက်လုပ်မယ်တရုတ်ကိုကျွန်တော်တို့ဓာတ်ခတ်မယ်ပြည်သူတွေကတရုတ်ပစ္စည်းကိုကျွန်တော်တို့တပိတ်မောက်မယ်တရုတ်စားသုံးကုန်တွေကျွန်တော်မစားဘူးကုန်သွယ်ရေးတွေကိုကျွန်တော်တို့ရပ်ပြတ်မယ်ဆိုတော့တရုတ်ပြည်ကနေပြီးတော့ပစ္စည်းတွေကိုဘယ်ပစ္စည်းမှတင်သွင်းခြင်းမပြုဖို့ကျွန်တော်မြန်မာပြည်ကကုန်သွယ်ရေးတွေကိုတောင်းဆိုချင်တယ်အရေးကြီးဆုံးကတော့တရုတ်ပြည်ကိုတက်တက်လှုပ်ပြီးတော့လှုပ်ခါပြတ်သွားစေပဲ gas pipeline ကကျွန်တော်တို့ရဲ့လက်ထဲမှာရှိတယ်ဒါကြီးကိုကျွန်တော်တို့အသုံးချပြီးတော့ power balance အဖြစ်ကျွန်တော်တို့ကစားလို့ရတယ်ဆိုတော့အခုလက်ရှိကျွန်တော်တို့ရင်ဆိုင်ရတဲ့စိန်ခေါ်မှုကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုနည်းနဲ့ချင်းကပ်မလဲဆိုတာကိုကျွန်တော်တို့စဉ်းစားမှာဖြစ်တယ်ဆိုတော့အဓိကမဖြစ်နိုင်တာကိုစဉ်းစားမလားဖြစ်နိုင်တာလုပ်နိုင်တာကိုစဉ်းစားမလားဒါကိုကျွန်တော်တို့ပြည်သူတွေစဉ်းစားဖို့လိုတယ်ကျွန်တော်တို့ကတော့ဖြစ်နိုင်တဲ့အရာကိုစဉ်းစားပြီးတော့လုပ်ရမှာဖြစ်တယ်တခါဘာလုပ်လို့ရမလဲဘယ်လိုလုပ်မလဲဘယ်တော့လုပ်မလဲပြည်သူအရောက်ချင်းစီတိုင်းလုပ်လို့ရတဲ့အလုပ်ကိုကျွန်တော်လုပ်နေဖို့လိုပါတယ်တရက်မှမရက်သွားလို့မရပါဘူးဘယ်တော့မှရက်သွားလို့မရပါဘူးမြန်မာပြည်မှာ Federal Democracy လူ့အခွင့်အရေးအပြည့်အဝစစ်မှန်မရမချင်းဘယ်တော့မှရက်လို့မရပါဘူးဒါကိုတော့ကျွန်တော်တို့ပြည်သူတွေအားလုံးအနေနဲ့အမြဲတမ်းဆွဆွမြဲရှိထားစေချင်ပါတယ်ဒီနေရာမှာငါအရေးကြီးသလားဆိုတော့ငါတရားမလုပ်ရင်ရောငါတရားမလုပ်တဲ့လူတွေများသွားရင်ဒီ movement ကြီးကသေသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ငါလည်းမလုပ်တဲ့လူတွေမများသွားပဲနဲ့ငါလည်းလုပ်တဲ့လူတွေပုံများလာအောင်လို့လူတိုင်းကလုပ်နိုင်တဲ့အလုပ်တွေကိုအကုန်လုံးဝိုင်းလုပ်နေရမှာဖြစ်ပါတယ်ဆိုတော့ပြည်သူတွေကလုပ်လို့ရတဲ့အလုပ်တွေရှိပါတယ်ကျွန်တော်တို့အခုသူတို့လုပ်မဲ့ဗကြံပွဲမှာကျွန်တော်ဝင်မပါတာလက်ခုပ်တီးပါဆိုပြီးတော့ကျွန်တော်တို့ဒေါ်လာရေးကောင်းဆောင်တွေကစော်ဩတဲ့အခါမှာလက်ခုပ်ဝိုင်းတီးတာည8 နာရီမှာတန်ဖုံးတီးပါဆိုတန်ဖုံးဝိုင်းတီးတာဒါမျိုးတွေအကုန်လုပ်လို့ရပါတယ်ဒါကပြည်သူတွေအားလုံးပါလို့ရတဲ့လှုပ်ဆောင်မှုတွေပါတပတ်ကျွန်တော်ပြန်ပြီးခွာပေးလို့ရတယ်ကျွန်တော်တို့မြန်မာပြည်သူတွေဒီဗီယက်နမ်ကပြည်သူတွေနဲ့ဘာကွာပါသလဲရုရှားဒေါ်လာရေးကိုလုပ်ခဲ့တဲ့ရုရှားပြည်သူတွေနဲ့ကျွန်တော်တို့ဘာကွာပါသလဲအစ္စရေးနိုင်ငံထူထောင်ခဲ့တဲ့ဂျူးလူမျိုးတွေနဲ့ကျွန်တော်တို့ဘာကွာပါသလဲသေချာတာတော့ကျွန်တော်တို့ရဲ့တတ်တိကျွန်တော်တို့ရဲ့စိတ်ဓာတ်ကျွန်တော်တို့ရဲ့ယုံကြည်မှုဟာသူတို့နဲ့ဒန်းလူမကဘူးပို့ပြီးတော့တာတယ်ဆိုတာတော့ကျွန်တော်ယုံကြည်ပါတယ်ဗီယက်နမ်ကိုကြည့်ကြည့်ပါသူတို့ဒီအမေရိကန်ကိုပြန်စော်ခဲ့ရတယ်လို့တရုတ်ရဲ့ကျူးကျော်မှုကိုလည်းပြန်စော်ခဲ့ရတယ်ပြင်သစ်ကိုလည်းတိုက်ခဲ့ရတယ်ဒီလိုတိုက်ခဲ့တဲ့နေရာမှာဗီယက်နမ်ပြည်သူတွေအားလုံးကလယ်သမားလည်းပျောက်ကြားလည်းလယ်သမားကျောင်းသားလည်းပျောက်ကြားလည်းကျောင်းသားဒီလိုနည်းနဲ့အကုန်လုံးတစုတစည်းတဲ့ခေါင်းဆောင်မှုအောက်မှာရဲဝံ့တတိရှိတဲ့ဇွဲနှပဲနဲ့ထိုင်ကြီးမနေပဲနဲ့ထိုင်ကိုကျွေးမနေပဲနဲ့လှုပ်ဆောင်ခဲ့ကြလို့က BNN ဆိုတာယနေ့ကမ္ဘာအလယ်မှာလက်မထောင်နေတာဖြစ်ပါတယ်
ရုရှားဒေါ်လာရေးကိုကြည့်ကြည့်ပါဂျာမနီဝင်သိမ်းတဲ့အချိန်မှာရုရှားတွေဘယ်လိုတော်လှန်ခဲ့ပါလဲအစ္စရေးနိုင်ငံထူထောင်တာကိုကြည့်ကြည့်ပါဂျူးလူမျိုးတွေလုတ်ခဲ့ရတဲ့ဘဝတွေကအယံကိုခတ်ခဲပါတယ်ကျွန်တော်တို့မြန်မာပြည်မှာကျွန်တော်တို့မြန်မာတွေသူတို့လောက်မခတ်ခဲသေးဘူးဆိုတာတော့သိကြတယ်ကျွန်တော်တို့တခုခုကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်ဟာဒီငါလုပ်လို့ရမလဲဘယ်ဟာတွေကစင်ခေါ်မှုဖြစ်ပြီးတော့ဘယ်ဟာတွေကငါတို့အားသာချက်ဖြစ်မလဲဆိုတာကျွန်တော်တို့ဆက်လက်ပြီးစဉ်းစားကြည့်အောင်ကျွန်တော်တခါတလေမှလက်တွေ့အခုလုပ်လို့ရတဲ့ဟာတွေကိုကျွန်တော်လက်တွေ့လုပ်ရမှာဖြစ်တယ်လို့လုပ်လို့မရသေးလို့ရှိရင်လေဒါကိုရေရှည်မှာဖြည့်ရှင်းရတဲ့အကြောင်းအရာတည်းအနေနဲ့ကျွန်တော်ခေါင်းထဲမှာထားပြီးတော့ရှင်းလိုက်ရမှာဖြစ်ပါတယ်ရုရှားနိုင်ငံအနေနဲ့ဆိုရင်ကျွန်တော်တို့ချက်ချင်းရှင်းလို့မရသေးဘူးရတယ်ကျွန်တော်တို့ခေါင်းထဲမှာမှတ်ထားမယ်ဒီနေ့ကျွန်တော်တို့တော်လိုင်းပြီးလို့ရှိရင်မြန်မာပြည်မှာတရုတ်နဲ့ရုရှားချက်ချင်းလာပြီးဗိုလ်ကြလို့မရအောင်ကျွန်တော်တို့မြန်မာပြည်သူတွေအနေနဲ့အမေရိကန်စစ်စခန်းတွေချခွင့်ပေးသိရင်ပေးဖို့ကျွန်တော်တို့စဉ်းစားထားရမယ်မြန်မာပြည်သူတွေလက်ထဲကအချုပ်ချအာဏာကိုအခုလိုအလွယ်တကူလူယူသွားလို့မရအောင်လို့မြန်မာပြည်သူတွေအကုန်လုံးလက်နက်တွေအိမ်တိုင်းမှာကင်ဆောင်ထားရမယ်စစ်ပညာတွေသင်ထားမယ်ဒါတွေကိုကျွန်တော်ရေရှည်အနေနဲ့စဉ်းစားထားမယ်ဆိုတော့လက်တလုံးကျွန်တော်တို့ဘာလုပ်လို့ရလဲလက်တလုံးလုပ်လို့ရတာတွေကအများကြီးပါလောက်ကြဖို့ပဲလုပ်ပါလေဒလန်ကိုကျွန်တော်တို့မှတ်ထားပါမှတ်ထားပြီးတော့ရှင်းတဲ့အချိန်မှာကျွန်တော်ရှင်းရမှာပါပဲအုပ်ချုပ်ရေးမှုတွေကျွန်တော်မှတ်ထားပါရှင်းတဲ့အချိန်မှာကျွန်တော်တို့ရှင်းပြမှာဖြစ်ပါတယ်မြို့ပြပြောက်ကြားတွေအခုပြည်တွင်းမှာအများကြီးရှိပါတယ်အခါအခွင့်သက်တာနဲ့သူတို့လုတ်เสียရှိတာလုတ်ပါလိမ့်မယ်တခါကျွန်တော်တို့ပြည်သူတွေစစ်တပ်ပိုင်လုပ်ငန်းမှန်သမျှကိုကျွန်တော်တို့စပ်ပြီးသပိတ်မောက်ဖြစ်ပါတယ် social punishment တွေစပ်ပြီးလုပ်ရမှာဖြစ်ပါတယ် CDM တွေစပ်ပြီးလုပ်ရမှာဖြစ်ပါတယ်တခါဆန္ဒပြတာတွေသပိတ်မောက်တာတွေငွေကြေးထောက်ပံ့မှုတွေဆက်လုပ်ရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ပြည်သူတွေတခါကြရင်ဟာပါတခုပထမတစ်ချိန်ပြောလူတွေကအရန်ကြီးတယ်ဒုတိယတစ်ချိန်ပြောနည်းနည်းကြီးတယ်တတိယတစ်ချိန်ပြောပြုံးယုံပဲပြုံးတော့တယ်စတုတ္ထတစ်ချိန်ပြောလုံးဝမရှိတော့ဘူးတော့လူတဘာဝအရတကဘာလုံးမှာရှိတဲ့ပြည်သူတွေအကုန်လုံးပြီးဝမ်းနဲ့ဆိုရစိတ်ပြက်စရာစိတ်ကြစရာဆိုတမြင့်မြင့်တဆွဆွနဲ့တတိပြောပြီးတော့ကိုလည်းတိုက်စားမှုဖြစ်စေတယ်လို့ပတ်ဝန်းကျင်ကလူတွေလည်းတိုက်စားမှုဖြစ်စေတဲ့ဟာတွေကိုလူတဘာဝအရာလောက်တက်ကြပါတယ်ဒါကိုကျွန်တော်တို့သိပြီးတော့သတိထားဖို့လိုပါတယ်ကျွန်တော်တို့တော်လိုင်းမှာကျွန်တော်တို့ဒီစိတ်ဓာတ်ကိုအခြေခံပြီးတိုက်ရတာဖြစ်တဲ့အတွက်ကျွန်တော်ရဲ့စိတ်ဓာတ်တွေဒီအမြဲတမ်းတက်ကြွပြီးတော့အမြဲတမ်းဆုံးဖြတ်ချက်ခိုင်မာနေပြီးတော့ဥတီချက်ကိုအမြဲတမ်းဥတီချက်ကိုမပြတ်သွားဖို့အရေးကြီးပါတယ်ဒီလိုမဖြစ်ဖို့အရာကိုကျွန်တော်အနေနဲ့ဘာတွေငါတို့နိုင်နေတယ်လဲကျွန်တော်အချင်းချုပ်လေးကျွန်တော်တင်ပြပါမယ်နံပါတ်1စစ်ခွဲတွေကျွန်တော်တို့လူထုကိုလုံးဝလို့အုပ်ချုပ်လို့မရသေးပါဘူးနံပါတ်2 bureaucracy ရန်ရကြီးပုံမှန်လုံးဝမလဲပတ်နိုင်ပါဘူးဝန်ထမ်းတွေ CDM လုပ်နေလို့ပါနံပါတ်3ဗန်နဲ့ငွေကြေးလုပ်ငန်းတွေရက်ဆိုင်လို့ဒီနီဖြစ်နေပါပြီဗန်တွေ CDM လုပ်နေပါတယ်သူတို့ကိုပတ်စံထပ်ထုတ်เสียမရှိပါဘူးအခုဆိုဗန်တွေကနေ cash ထုတ်တာတွေကိုကန့်သက်လိုက်ပြီဖြစ်ပါတယ်နံပါတ်4မြန်မာပြည်ရဲ့စီးပွားရေးဟာအကြီးကျယ်ကျဆင်းသွားပါပြီနံပါတ်5ကုန်သွယ်ရေးတွေရပ်ကုန်ပါပြီနံပါတ်6ရင်းနှီးမြှုပ်နှံမှုတွေရပ်ဆိုင်သွားပါပြီနံပါတ်9ဖွံ့ဖြိုးရေးအကူအညီတွေရပ်တန့်လိုက်ပါပြီနံပါတ်10နိုင်မန်ကတကာကဒီစစ်ခွဲအုပ်စုကိုလုံးဝအစိုးရအဖြစ်အသိမှတ်မပြုပါဘူးသူတို့ကိုအကြမ်းဖက်သမားအဖြစ်ပဲကျွန်တော်တို့သတ်မှတ်ထားတာဖြစ်ပါတယ်နံပါတ်9ဒီကောင်တွေစစ်ခွဲတွေဒဏ်ခတ်ပိတ်ဆို့မှုအရေးယူမှုတွေကိုအပြင်းကိုအသိလက်ခံစားနေရပြီဖြစ်ပါတယ်နံပါတ်10ပြည်သူတွေရဲ့ဒဏ်ခတ်မှုကိုသူတို့ခံရပါပြီနံပါတ်7တိုင်းသားလက်နက်ကိုင်တပ်တွေနဲ့သူတို့စစ်မျက်နှာဖွင့်နေရပါတယ်နံပါတ်7မြို့ပြတွေမှာဆန္ဒပြပွဲတွေတပိတ်ပွဲတွေလမ်းမတွေပေါ်မှာပြည်သူတွေရှိနေပါတယ်နံပါတ်7သူတို့တက်ပြက်နေပြီဖြစ်ပါတယ်တက်ပြေးနေအများနဲ့ဖြစ်နေပါတယ်နေ့စဉ်သူတို့ကြဆုံးသေဆုံးခွ
Quippy, what gay, and the Archie. Namasale, Turoye, Siwaye, Biduga, the Bay Mounia, Torori, Leven, Yipido, they will get it. Namasana, Toro, say that and GJ Chani. Toro, hand bomb in the afternoon, say that and GJ Chani. Namasa Yen and the Bawa, Dangway Longani, Tolomua, yes, I am. Namasako, Pidurega, Durogu, a Kongway Mabeja. Daddy, Nanganaka, Union and Biale, Durogu, a Kone Mabeja, Yalaiba, Durogu, financial Sijalibu, Yaplaiba. Chichiba, Sa Yemen solution. Listen, a Nyaji Pilame, Chandoro Bidure, Almimuri Pepper. Yaje Auto in the Dorokalumia. A Yango that General Tida, Almimuri Pepper. Dabi, Janoroya, Alminire, Almimu Pepper. The Kadiama General, Bidureha, Go Ba Alminilesuragu, Joe Bido, Go Bagat, Hadley, Sonshon Dore, Yaregu, Joe Bido, one way, Pusue, Toga Yami Jalu, Dalebu, Level, Tibia, Chiba. The General, Dola Ediku, look at Suraga. You are just imagine, say that Kaimabu Lubai. General, Tisi Query, Sabio, February Latieri. Anna Lugrega, Balu, Dolan the Lay, Senzagiam. General Diamyadam Guchilo, Matiamugu, Malojilo, Lenakai Bojaragu, Macangelo. Pidure Nagabu, Piasilo, Pidurego, Najib, Tapialo, Pidurego, Bojabido, Tauchalo, Nesalo, Nipalo, Pidurego, Achakia Abu, Yao, Pialogo, Generore, Lulamugu, Lolalu, Nyanolo, Timiji, Tota Sejalo, Anagati, Tota Sejalo, Pidusaji, Mapisejalo, Timey, Yanjan Sejalo. Kabalema, General, Nyama Hexubio, Lama Tangelo. Democracy, Luque, Federal Yiri, appear one luxury. General Logenet, Tamburiha, a non jiba. Dane to dire, General, Pace Samudi, look Samudi, Susu Sasai Losamudi, and Lomelu Babai. The second Lima General, say Jaja Olumiado. The cool lema general changes Yama, Pueco all Miyapo. General the and Yerame, Silo Minusone, Yan to go Pia the Salad Dolan Yama Chibai. Daddy General Bajang Dolan the Lesore, Copabu made a megoma. General Bidu Bidari, Piami Senzajiba. Nado Balo Dolan the lay. Hobby Nado Dolan Aro Hobby. Enga ni Tabitola no Yabala. Nado, Lord Jene Biobi Bazaga Bioni Yune, Moboga, Jala Mala. General Lord Jene Sora, Damu, Lodolo, Latue Chelabuga, Latue Lopulua. Bidu a young chinzy danga, go down and go chase one. Look Jameswe, General Lord Jene Banaga. Amyazo Yama Shiba. Diniaba General, Generation Zire, Zakata Kumu, Tapiro, Nadomel. The ancient Yahweh, Lambo Twala Gay, Lani Colono, Gidome Gaga, think mamma. The car, General Biduri Palo Yamle. No? Dago General Caesar. Hobare. Pidure Lulu Yare, political defiance locore, 9 and Tumugu, Nibas on the Salama, Chibare, Taibima, Turoga, Niewa Pidiani, Visure, and Nekamu, Majaaru, Sabiro, Nado, Mahopu, He, Menoga, Tietanilu, Nado Azaga, Damoshiro, Lolo, and Nado, Buha Piamiro, Tamio Piamiro, Lobe, Tolame, Todo, Narumia, also, Losamu. The yoga looked at me, sit Osuga looked at me, why got looked at the Bay Mabu? Piajan leave you, Harry. Diane says that you are general, Lenakai, Nobia, Tola Iri.
ဒါတွေနဲ့ဆက်ဆက်မှပါလေနိုင်ငံတကာရဲ့ကျွန်တော်တို့ international military intervention လို့ခေါ်တဲ့ R2P ကရောက်လာမှာဖြစ်ပါတယ်အဲ့ဒီခါကျတော့မှ responsibility to protect ဆိုတာဒီမြန်မာပြည်သူတွေကကိုယ်အားကိုယ်ပြီးလုပ်တဲ့အခါမှာနိုင်ငံတကာကသူတို့နေလို့မရဘဲနဲ့ထိုင်ကြည့်လို့မရတော့ဘဲနဲ့အနည်းဆုံး American ကလက်ပိုက်ကြည့်နေလို့မရဘဲနဲ့ဝင်လာမှာဖြစ်ပါတယ်ဒါကြောင့်အရေးကြီးဆုံးကပြည်သူတယောက်တူးချင်းစီတိုင်းဖြစ်ပါတယ်ဆိုတော့ကျွန်တော်ဆက်လက်ပြီးတော့နော် CRPH အစိုးရအဖွဲ့သူတို့ကနိုင်ငံတကာမှာပို့ပြီးအသိမပြုတာတွေလုပ်အောင်လုပ်ဖြစ်အောင်လုပ်ရမှာဖြစ်တယ်ပတ်စံနေရှာပြီးတော့ကျွန်တော်တို့ရဲ့ CDM support တွေကိုကျွန်တော်တို့ထပ်လုပ်ရမှာဖြစ်တယ်နောက်တစ်ခါကျတော့ပြည်တွင်းမှာရှိတဲ့ကျွန်တော်တို့လူဒုအုံကြွမှုတွေကအချိန်ခါပေးတယ်လို့ကျွန်တော်တို့ဆက်ဖြစ်လာမှာဖြစ်တယ်အဲ့ဒီကနေပြီးတော့ urban civil welfare တွေနဲ့မြို့ပြပျောက်ကြား view ဟာတွေနဲ့ဆက်လက်ပြီးတော့လှုပ်ဆောင်သွားဖို့ကျွန်တော်တို့လိုအပ်ပါတယ်လှုပ်ဆောင်သွားကြရအောင်လို့ကျွန်တော်လည်းတိုက်တွန်းခွာပေးလိုပါတယ်ဒါကြောင့်မလို့ generation Z တွေကိုထောက်ပံ့ပေးဖို့ဖြစ်စေ generation Z တွေဖြစ်ဖြစ်မျိုးဆက် generation XYZ အကုန်လုံးဒီတကယ်ကိုစိတ်ဓာတ်ရှိပြီးတော့တကယ်ကိုလုံနိုင်တဲ့လူကြီးလူငယ်လူလက်မရွေးကျွန်တော်ကိုအချိန်မရွေးဆက်သွယ်ပါကျွန်တော်ရဲ့ page ကိုဆက်သွယ်ပါအဲ့ဒီကနေပြီးတော့ကျွန်တော်ရဲ့နှုတ်ဝက်အကောင့်နဲ့ဆက်လက်ပြီးတော့ပြည်တွင်းပြည်ပဟန်ချက်ညီအောင်ကျွန်တော်ဆက်ပြီးတော့လှုပ်ဆောင်ပါမယ်ကူညီပါမယ်တခါနိုင်ငံတကာမှာဆိုရင်လည်းနိုင်ငံတကာရဲ့ဖိအားတွေတိုးပြီးရလာအောင်ကျွန်တော်တို့ဘက်ကလုံနိုင်တာတွေရှိပြီးလှုပ်ဆောင်သွားပါမယ်အရေးကြီးတာကကျွန်တော်တို့ပြည်သူတွေဒီအမြဲတမ်းစိတ်ထဲမှာငါတို့နိုင်ကိုနိုင်မှာနိုင်ကိုနိုင်ရမှာနိုင်နေတာဖြစ်တယ်အရေးတော်ဘုံမုတ်ချအောင်မယ်ဆိုတဲ့စိတ်ဓာတ်ကိုအမြဲတမ်းဆွဲနေပြီးတော့ဆက်လက်ပြီးတော့စစ်ခွေးစစ်အုပ်စုစစ်အာဏာယူအုပ်စုကိုဆက်လက်တိုက်ပွဲဝင်တော်လှန်ကြပါစို့လို့တိုက်တွန်းခွာပေးနေနေကုန်ချုပ်ရပါတယ်ကျွန်တော်တို့အရေးတော်ဘုံမုတ်ချအောင်မှာဖြစ်ပါတယ်